ခုကျွန်တော်တင်ပြပေးမယ့်ရှင်းလင်းပြသပေးမယ့်သင်ခန်းစာလေးကတော့ Quick Mask နဲ့ Layer Mask အကြောင်းကိုကျွန်တော်ရှင်းလင်းပြသပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုဒီသင်ခန်းစာကိုဇာတိကြော်ညာတစ်စိရိုင်းနဲ့ကွန်ပျူတာစက်ကြီးပန်းတို့လုပ်ငန်းနေပြီးတော့တင်ဆက်ခြင်းဖြစ်ပါတယ်ကျွန်တော်မန္တလေးမှာ35လမ်း84 85ချာမန္တလေးမှာရှိပါတယ်စက်ပန်းတို့ဒီကျွန်တော်ဆောင်ရွက်ပါတယ်တစ်စိရိုက်အလုပ်တွေကျွန်တော်တို့အလုပ်တွေလက်ခံလုပ်ပါတယ်ဟုတ်ပြီအဲ့တော့ဒါကကျွန်တော်ရဲ့လုပ်ငန်းကြော်ညာလေးဖြစ်တယ်လို့ကိုယ့်ရဲ့တက်တဲ့ပညာတွေကိုလည်းပညာဒါနပြုရင်းနဲ့ကိုယ်လုပ်ငန်းလည်းကြော်ညာသွားကြပါကျွန်တော်ရဲ့သင်ခန်းစာတွေလေ့လာသူတွေအနေနဲ့အလုံးနဲ့ဆက်ဆက်တဲ့ခါမှာလာရောက်ပြီးတော့အားပေးကြပါဦးဟုတ်ကဲ့ကျွန်တော်သင်ခန်းစာလေးဆက်ပါမယ်ဟုတ်ပြီကျွန်တော် Quick Mask ဆိုတာဘာလဲဆိုတော့ကျွန်တော်အရင်ရှင်းပါမယ်ကျွန်တော်ပုံလေးတစ်ပုံကိုအရင်ဆုံးဖွင့်လိုက်ပါဦးမယ်အဲ့တော့ Quick Mask ဆိုတာကကျွန်တော်တို့ပုံတွေကိုပြင်ဆင်တည်ဖြတ်တဲ့အခါဒီဇိုင်းတွေရေးဆွဲတဲ့အခါမှာတို့ Photoshop သုံးစွဲပြီးဆိုရင် selection ပြုလုပ်တဲ့ tool တွေကိုကျွန်တော်တို့သုံးစွဲရပါတယ်အဲ့တော့ selection ပြုလုပ်တဲ့ tool တွေကိုကျွန်တော်သုံးစွဲတဲ့အခါမှာကိုမှတ်တဲ့ selection မှာဒီ tool တွေအပြင်အရောင်တွေခြယ်သားတဲ့ brush တို့နောက်တစ်ခါ layer တွေမှာ effect တွေထည့်သွင်းတဲ့ filter တို့ဒီထဲက command တွေနဲ့ကျွန်တော်တွဲဆက်ပြီးတော့သုံးလို့တဲ့အခါမှာဒီ selection ကြီးတွေကိုထည့်ပြီးတော့သုံးလို့တဲ့အခါမှာဒီတိုင်းကျွန်တော်သုံးလို့မရဘူးတစ်ဆင့်လိုတယ်အဲ့ဒီတစ်ဆင့်ဒီကျွန်တော် Quick Mask လို့ခေါ်တဲ့ Quick Mask မူတွေကိုကျွန်တော်ဝင်ရပါတယ်ဟောဒီမှာ edit in Quick Mask မူဆိုပြီးကျွန်တော်ပြုလုပ်လိုက်တဲ့အခါမှာဒီမှာအရောင်လေးမြင်ရမယ်အဲ့တော့ဒီကောင်လေးဖြစ်သွားတော့ကျွန်တော်တို့ဘယ်လိုသုံးချမလဲ brush tool ကိုကျွန်တော်သုံးလို့ရသွားပြီဗျအဲ့ brush tool နဲ့သုံးတဲ့အခါမှာအဲ့ brush ထဲမှာဟို foreground color အကွက်နေရာမှာအမဲနဲ့ခြယ်သားတယ်ဆိုလို့ရှိရင်ဒါ selection ကိုမဖြစ်စေလို့တဲ့နေရာရှူတာဟောဒီရုပ်ကလေးကြီးနေတာ selection ဖြစ်နေတဲ့နေရာကျွန်တော် selection ကိုထပ်ပြီးတော့တိုးမယ်ဆိုလို့ရှိရင် selection ကိုထပ်တိုးမယ်ဆိုရင်အဖြူရောင်လေးနဲ့လိုက်ပြီးတော့ခြယ်သားတယ်ဆိုရင်ဒါ selection ဖြစ်စေမယ့်နေရာအဲ့တော့ကိုကဒါကို selection အဖြစ်ကိုပြန်ပြောင်းမယ်ဆိုရင်ဟောဒီ Quick Mask မှုကိုပြန်ပိတ်ပြီအဲ့ဒီမှာဒီလို selection ရမယ်အဲ့တော့ကိုကဒီဟာကို Quick Mask မှုပြောင်းပြီးတော့ဟောဒီ brush တွေနဲ့ brush tool တွေနဲ့သုံးပြီးတော့အားသာမှုတွေယူတော့ဘယ်လိုဟာမျိုးတွေကျွန်တော်ရမလဲ brush ကိုသုံးတော့ brush ထဲမှာပါဝင်တဲ့ဟောဒီလိုမျိုးနော် brush မျိုးတွေကျွန်တော်သုံးစွဲလို့ရတာပေါ့ dry brush တို့ဘာလို့အဲ့ brush လေးတွေနဲ့ကိုကလိုက်လံပြီးတော့ဒီ brush ရဲ့ရတာကိုဖြစ်စေခြင်းတဲ့နေရာကိုသူတို့နဲ့ကျွန်တော်ဒီလိုမှတ်လို့ရတာပေါ့အဖြူရောင်နဲ့လိုက်ချယ်ရင် selection ဖြစ်မယ်လေအဲ့တော့ဒီဟာတွေအသုံးပြုပြီးခြယ်သားတော့ဟောဒီလိုအမွေးမြင်နေများတဲ့ပုံတွေကြတော့ကျွန်တော်နည်းနည်းရုပ်တည်ရှိတာပေါ့အဲ့တခြားထင်ရှားပြတ်သားတဲ့ selection tool တွေနဲ့သုံးစွဲပြီးတော့ selection ရအောင်လုပ်ယူမယ်ဆိုရင်တော့
ကိုဒီမှာဒီ selection မှတ်တဲ့ဟာနည်းနည်းလေးတိပြတ်ပြီးတော့ရုပ်တိမရှိတာလေးတွေတွေ့ရမှာဒါတစ်ချက်ပေါ့နောက်တစ်ချက်က filter တဲ့ effect တွေသုံးဆွဲပြီးတော့ကိုလုတ်ချင်ရထက်လို့အောင်ပါအများကြီးပဲ filter ထဲမှာ filter တဲ့ effect တွေကျွန်တော်သုံးဆွဲတယ် blur Gaussian blur အဲ့မှာဟောဒီဒီအယောင်တစ်ခုပြထားတဲ့ quick smooth ကိုပဲ effect တွေဝင်တာကဲပြီးဆုံးသွားပြီဆိုရင်ကျွန်တော်ဒီမှာရိုး normal ကိုပြန်ပြီးတော့သွားတယ်အဲ့ filter တဲ့ effect တွေသုံးချင်တဲ့အခါတော့လည်းကောင်း brush ကိုသုံးပြီးတော့ selection လုပ်ချင်တဲ့အခါတော့လည်းကောင်း quick move ကိုကျွန်တော်တို့သုံးဆွဲနိုင်တယ်ကဲခုနက filter effect တွေသုံးဆွဲတော့ဒီထဲမှာ selection မှာအဲ့ effect ရဲ့သဘောတဘာဝဝင်နေပြီဗျဒါကိုလိုချင်တာတွေထပ်ပြီးတော့ဒီမှာကျွန်တော်ကစားကြည့်ပေါ့သဘောတရားဟုတ်ပြီအဲ့တော့ဒါဟာ quick smooth ဖြစ်တယ်ကဲနောက်တစ်ခုက layer mask အကြောင်းဆက်သွားမယ်ပထမအဆုံး layer mask ဆိုတာဘာလဲ layer mask ဆိုတာကိုသိဖို့အတွက် layer mask ဆိုတာဘယ်ဟာကိုခေါ်တာလဲဆိုတော့ဟောဒီလိုမျိုးသင်္ကေတနဲ့ဒီဇိုင်းတွေမှာဒီလိုသင်္ကေတနဲ့ layer တစ်ခုရဲ့ဘေးမှာ link လေးရှိမယ်ဘေးမှာအဖြူမဲကွက်ကလေးရှိမယ်အဲ့ဖြူမဲကွက်ကလေးကိုကျွန်တော်တို့ဟာ layer mask လို့ခေါ်တယ်အဲ့တော့ layer mask ကိုကျွန်တော်အသုံးပြုပုံဆက်ရှင်းမယ် layer mask ဆိုတာကျွန်တော်ဘယ်လိုအသုံးပြုမလဲ layer mask ကိုကျွန်တော်အသုံးပြုမယ်ဆိုရင်ရိုးရိုး layer မှာပဲသုံးလို့ရမယ် background layer မှာကျွန်တော်တို့သုံးလို့မရအောင်အဲ့တော့ background layer ကိုကျွန်တော်ကသုံးလို့မရပါဘူးအဲ့တော့ရိုး layer မှာကျွန်တော်သုံးဆွဲမယ်ဆိုရင်ကျွန်တော်ဒီ selection တစ်ခုလိုမယ် selection နဲ့တိဆောက်ပြီး layer mask လည်းလုပ်လို့ရတယ်ဟုတ်ပြီအရင်ဆုံးကျွန်တော် selection တစ်ခုယူကြည့်တယ် selection 2တစ်ခုနဲ့ကိုနှစ်သက်ရာ selection တစ်ခုကိုပြုလုပ်ပြီးရဲ့နောက်ဟောဒီ layer mask ဆိုတဲ့ add layer mask လို့ကိုနှိပ်လိုက်ရင်ဒီမှာဒီ layer mask အကွက်လေးကိုတွေ့ရမှာဖြစ်တယ်အဲ့တော့ဒါဟာ layer mask ပြုလုပ်တဲ့သဘောတရားဒါတစ်ချက်နောက်တစ်ချက်ကကိုက selection မယူဘဲနဲ့ဟောဒီ add layer mask မိမိထည့်လို့တဲ့ layer ကိုရွေးချယ်တာ add layer mask ဆိုပြီးတော့နှိပ်လိုက်တယ်နှိပ်လိုက်တဲ့အခါမှာသူဒီမှာအဖြူရောင်ကွက်ကြီးနဲ့ layer mask ရောက်လာမယ်ပြီးမှကိုလိုရာကိုထပ်ပြီးတော့ပြင်ဆင်တီးဖြတ်ပေါ့သဘောတရားဟုတ်ပြီဆက်သွားမယ်ဒါ layer mask ကိုပြုလုပ်ပုံကဲနောက်တစ်ခုက layer mask ကိုပြင်ဆင်တီးဖြတ်ခြင်း layer mask ကိုကျွန်တော်က selection ပြုလုပ်၍တော်လည်းကောင်းကိုယ်ပစားကို selection မပါဘဲနဲ့ layer mask ကိုလုပ်၍တော်လည်းကောင်းဖန်တီးလို့ရတယ်ဒါခုနကပြောခဲ့တယ် layer mask ကိုကြီးလိုက်တဲ့အခါမှာဒီမှာ link လေးတန်ကြိုးလေးတွေ့ရလိမ့်မယ် layer နဲ့ layer mask ကိုရွေးချယ်ထားတယ်ချိတ်ဆက်ထားတယ်သူ့ကိုချိတ်ဆက်ထားလို့ရှိရင်ကျွန်တော်ဒီနေရာရွှေ့ပြောင်းတဲ့အခါမှာ layer ရော layer mask ရောအတူတကွနေရာရွှေ့မှာဖြစ်ပါတယ် layer mask ကိုဖြုတ်လိုက်ပြီးတော့ကိုက layer ကိုပဲနေရာရွှေ့ကျင်တာဆိုရင် layer ဒီကွက်ကလေးမှာ click နှိပ်ပါအဲ့လို click နှိပ်ပြီးရင်ကိုလိုသလိုဒါနေရာရွှေ့ပြောင်းတာလုပ်နိုင်မယ် control D နှိပ်ပြီးအရွယ်စားအချုံးချဲတွေလုပ်နိုင်မယ် layer mask အကွက်ကလေးကတော့နေရာရွှေ့မသွားဘူးသူကဒီနေရာမှာဆိုဒီနေရာမှာပဲနေနေတယ်ကဲဒါဆိုရင်ကျွန်တော်က layer mask ကိုပြင်ဆင်တီးဖြတ်ချင်ရော layer နဲ့ layer mask ကိုခွဲခြားပြီးတော့ select လုပ်မှသူကလိုချင်တဲ့ဟာကိုသွားတာ
layer mask ကိုဒီဘက်ကအကွက်ကလေးကိုနှိပ်ပြီးတော့သွားတယ်ဆိုရင်ဒီလိုမျိုး layer mask တာလင်ရွှေ့မယ် control D layer mask ကိုကျွန်တော်မျိုးစုံလုပ်လို့ရမယ်ဒီလိုမျိုးကျွန်တော်လုပ်လို့ရဒါ layer mask ကိုပြင်ဆင်တီးဖြတ်တာစောတော့ကပြောခဲ့တဲ့ကျွန်တော် quick mask လိုပဲ layer mask မှာလည်းဒီမှာအဖြူနဲ့အမဲပြတယ်နော် layer mask ကို select လုပ်မယ်ဒီကွက်ကလေးကိုတေချာမိမိရကလစ်နှိပ်မယ် brush 2ကိုသုံးဆွဲပြီးတော့ဟောဒီ foreground color အကွက်မှာအဖြူရောင်ရွေးထားတယ်ဆိုရင်ဒီမှာ layer mask ရဲ့နယ်နိမိတ်ကိုထပ်ချဲ့တာပုံကိုထပ်ပြီးတော့ကိုဖော်ချင်တဲ့ဘိုင်းထပ်ယူအနက်ရောင်ပေးပြီးတော့ချဲ့တယ်ဆိုရင်ပြန်နှုတ်တာလို့ခေါ်တယ် layer mask ရဲ့နယ်နိမိတ်ကိုပြန်နှုတ်တာနော်ဒီကအရောင်ကြီးနဲ့ချဲ့လိုက်တာမဟုတ်ဘူးနော်နောက်ကအရောင်ကြီးကအောက်က layer 1ရဲ့အရောင်layer mask ထဲမှာအဖြူနဲ့ချဲ့ရင်ပုံကိုပြန်ပြီးတော့ area ကိုဖော်ပေးတယ်အနက်နဲ့ချဲ့ရင်ပုံကိုပြန်ဖြောက်ပေးတယ်တတိထားဖို့ကအဖြူနဲ့အမဲဒီအပေါ်ကကွက်ကိုရွေးမှအကျုံးဝင်မှာဖြစ်ပါတယ်အောက်ကကွက်နဲ့မဆိုင်ဘူးဒီပေါ်မှာရွေးမှဒါဒီ layer mask ကိုပြန်လဲပြီးတော့ပြင်ဆင်တီးဖြတ်တယ် layer mask ကို filter တွေကနေပြီးတော့လဲကိုလိုချင်တဲ့ effect တွေကိုထည့်သွင်းပြီးတော့ဒါသုံးစွဲနိုင်ပါသေးတယ်ဒါ layer mask ကို effect ထည့်ဆက်ပြီးတော့ကျွန်တော်ကြည့်မယ်ဒါ layer mask ပြင်ဆင်တီးဖြတ်နည်းကိုရှင်းပြပြီးရဲ့နောက်မှာ layer mask ကိုဖျောက်ထားခြင်းတခါတရံမှာကိုပြုလုပ်လိုက်တဲ့အချက်ဒီ layer mask ကိုဖြစ်နေရလား layer ကိုဖြစ်နေရလားဒါမျိုးတွေပြန်လဲစီစစ်ချင်တာတို့တခြား layer တွေနဲ့ရှင်တွဲပြီးတော့အနေထားလေးတွေပြင်ဆင်ချင်တာတို့ဒါမျိုးလေးလုပ်ချင်တဲ့အခါမှာ layer mask ကိုကျွန်တော်ခဏဖျောက်လို့ရတယ်ဘယ်လိုဖျောက်မလဲဆိုတော့ right click disable layer mask အဲ့မှာဒီမှာကြက်ချီလေးပေါ်ပြီးတော့ layer mask ဖုံးထားတာပျောက်သွားတယ်မူရင်း layer ကြီးပေါ်လာတယ်ကီးဘုံးနဲ့သုံးမယ်ဆိုရင်တော့ shift ကိုဖိပြီးနှိပ်ပေါ့ shift ကိုဖိပြီးနှိပ်ရင်ပုံပေါ်မယ် shift ကိုဖိပြီးနှိပ်ရင်ပုံဖြောက်မယ်ဒီလိုသွားမှာဖြစ်ပါတယ်ကဲနောက်တစ်ခုကတော့ကျွန်တော်က layer mask ကိုပြန်ဖြတ်ခြင်း layer mask ကိုကျွန်တော်မကြိုက်တော့ဘူးကိုပြင်ဆင်တိပြတ်ထားတာမကြိုက်လို့ပြန်ဖြတ်ချင် right click အဲ့ဒီက delete layer mask ဆိုပြီးတော့ဖြတ်လိုက်ရင်ရိုး layer ဖြစ်သွားတယ်နောက်တစ်ခု layer mask နဲ့ layer ကိုပေါင်းခြင်းကျွန်တော်ကဒီ design လေးကိုဒီ layer mask စီစဉ်တီးပြတ်ထားတာလေးကိုကျွန်တော်အနေနဲ့နှစ်သက်သွားပြီအဆင်ပြေသွားပြီဆိုပြီးတော့ကျွန်တော်သူတို့နှစ်ခုကိုအပြီးသက်ပေါင်းတော့မယ်ဆိုလို့ရှိရင်တော့ right click apply layer mask ကိုနှိပ်လိုက်ရင်တော့ဒါ layer mask နဲ့ layer ပေါင်းစည်းသွားပြီဖြစ်ပါတယ်အဲ့တော့အခုကျွန်တော်ရှင်းပြခဲ့တဲ့အကြောင်းရင်းတွေက quick mask နဲ့ layer mask အကြောင်းဖြစ်ပါတယ်